မင်္ဂလာပါခင်ဗျာကျွန်လ29ရက်နေ့ညနေ6:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်ကိမုံပါဒီကနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့တရက်ချောင်းမြုံနယ်မှာစစ်ကောင်စီတပ်နဲ့ခြေတုကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားပြီးနှဖက်ကြဆုံမှုရှိတဲ့သတင်းပင်တရာမြို့မြောက်ချောင်းကြီးရေကန်ပြတ်ခတ်ခံရလို့တအူးတီဆုံးပြီးတအူးပြင်းထန်တမ်းရာရရှိတဲ့သတင်း ကျောက်ကြီးမြို့နယ်မှာဂန်ဂျူတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားတဲ့တဲ့နဲ့နိုင်ငံနကာဘက်မှာတော့ဖိလစ်ပိုင်သမ္မတအယာထူကိုဒူတာတီထံမှမာကိုဂျူနီယာလွှဲပြောင်းရယူတော်မယ့်တဲ့တဲ့ဆတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါ ဗမာအဆုံးတင်ဆက်ပြခြင်းတဲ့သတင်းကတော့တနင်္သာရီတိုက်တဝဲခရိုင်တရက်ချောင်းမြုံနယ်မှာကစည်ရွာမကျောက်ဖြူရွာပဲတို့ INA 90ခန်းနဲ့စစ်ချောင်းထူဝင်းရောက်လာတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကြားဇွန်လ29ရက်နေ့ကအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုရှိခဲ့ကြောင်းဒေါမင်းစစ်စင်ရေးအဖွဲ့ DIYC PDF မှတရှိရပါတယ် နဖက်အပြန်လံပြကတ်မှုမှာစစ်ကောင်စီဘက်မှ၄ဦးတည်ဆုံးပြီး၃ဦးထိခိုက်ဒဏ်ရာရရှိခဲ့ကာ PDF ဘက်မှလည်း၅ဦးချက်ဆုံးပြီး၂ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေါမင်းစစ်စင်ရေးအဖွဲ့ DIY PDF အဖွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အချိန်နဲ့တပြိုင်ငယ်သတင်းထုတ်ပြန်ဖို့စ조사ပြမိ့နယ်မြေဒေသအချိန်ဤအရာရယ်ပြီတော့စစ်ကြောပြန်ဆုတ်နေတဲ့အတိုက်အတာအရာရောအင်တာနက်လိုင်းတွေဖြတ်တောက်ထားလို့သတင်းထုတ်ပြန်တာနောက်ကျသွားတာပါလို့ပြောပါရယ်။ အစောပါတိုက်ပွိုင်းမှာစစ်ကောင်စီတပ်မ60မမလက်နက်ကြီး3လုံးကိုလဲဒင်းစေရမိခဲ့ကြောင်းအဲ့ဒီအပွက်တာဝန်ရှိသူကပြောပါတယ်တိုက်ပွိုင်းအပေးမှာစစ်ကောင်စီတပ်ကကြောက်ဖြူရွာနဲ့လုံမင်းပရွာတို့မှာထပ်မံတက်ဆွဲကနေအိမ်3လုံးစပကြီး3လုံးနဲ့ဝက်နကောင်ကိုမင်းစုဖျက်ဆီးတတ်ဖြတ်ခဲ့ကြောင်းသိရှိရပါတယ် ဒါပြင်ဂျွန်လ96ရည်နည်းမနေ့ပိုက်ကစစ်ကောင်စီတပ်ဖွဲ့တွေဆုတ်ခွာရလမ်းတလျှောက်မှာတရက်ချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဖြစ်တဲ့ဒေါမင်းစစ်စင်ရေးအဖွဲ့ DYCPDF The Wyatt Shorten Defense Force People Defense Guerrilla Force DYC Fighting for Freedom Force တော်ဝါကယာီပြိတုကကွာရေးတတ်အိုးတို့ပါဝင်တဲ့ပူပေါင်းမဟာမိတ်အဖွဲ့နဲ့စစ်ကောင်စီတပ်တို့ကတိဝရွာနဲ့စော်ဖျားရွာကမှတစ်ကျင်းမိုးရွှေဂုံးရွာမှတစ်ကျင်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား30ဦးတည်ဆုံးပြီးခေါနာဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပူပေါင်းအဖွဲ့တွေထံမှသိရှိရပါတယ်ခင်ဗျာ ပင်တရာမြို့နယ်မှာမြောက်ကြောင်ကြီးရေကင်းပြစ်ခတ်ခံရလို့တအူးတီဆုံးပြီးတအူးပြင်းထန်တန်ရာရရှိတဲ့တရဲနဲ့ဆက်ချင်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုတ်ချုံခွင်ရဒီတာပင်တရာမြို့မြောက်ပဲရှိမြောက်ကြောင်ကြီးရေကင်းကိုဘီတုကာကွယ်ဌက်ဖွဲမှဒီကနေ့ဇွန်လ29ရက်နေ့မနှစ်ဆယ်နှစ်ခန့်ကဝင်ရောက်ပြစ်ခတ်ခဲ့ရာစစ်ကောင်စီတပ်သားတအူးတီဆုံးပြီးတအူးအပြင်းထန်တန်ရာရရှိခဲ့ကြောင်းသိရှိရပါတယ်စစ်ဆေးရေးဂိတ်ကို PDF တွေကဝင်ရောက်ပြစ်ခတ်ခဲ့တာပါ တကောင်သည်တကောင်ဆက်ငင်ဆက်ငင်ဖြစ်သွားတဲ့စစ်စေးဂိတ်မှာရှိတဲ့ခွေးတွေကအကြောက်လွန်ပြီးဖဏတောင်မှာပါပဲရက်ွက်ထဲဝင်ပြကြတယ်လို့ပင်းတရာဒီတာခံတူကမိစီမအို့ပြောပါတယ်ညောက်ချောင်းကြီးရဲကင်းဟာအာနာသိန်းဘေးနောက်ပိုင်းမှာစစ်ကောင်စီတပ်ကဖွှင်းလစ်ထားတဲ့စစ်စေးဂိတ်ဖြစ်ပြီးရင်သားရွာသားတအို့ကိုအဆူပါဂိတ်မှာပြစ်ခတ်ခဲ့ပြီးနောက်ဘီတူကဂွာရေးတပ်မဝင်ရောက်ပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ် အဲ့ဒီရေကင်းကအမြဲတမ်းစစ်တဲအစစ်အစစ်ကျန်တယ်မထင်းမထင်းတလို့မအိနဲ့깟တုပ်ပြီးဆဲတယ်ပြင်သားရွာသားပြစ်ခတ်ခံရပြီးတော့ရေကင်းကို PDF တွေကဝင်စောတာတနတ်တွေတရဆတ်ပြစ်တန်ကြရတယ်စစ်ခွေးတွေကတနတ်ကိုမူပေါထောင်းပြီးပြစ်တယ်လို့ပင်းတရဒီတာခံသူကဆိုပါတယ်ခင်ဗျာ နောက်ထပ်တင်ဆက်ပေးချင်တဲ့တဲ့ကတော့ပကူတိုက်ဒေတာကြီးညောင်လေးပင်ခရယာချုပ်ကြီးမြို့နယ်မှာနယ်မီခန်ကဲအန်ဂျူတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ထိပ်တွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းခရင်အမျိုးသားအစီယုံကဲအန်ဂျူကဒီကနေ့ဇွန်လ29ရက်နေ့မှာထုတ်ပြန်ထားပါတယ် ကြောက်ကြီးမြုပ်နယ်ဝိုင်းလပင်းကြီးွာအနီးမှာဂျွလ29ရက်နေ့မနေ့9နိုင်ခန့်ကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီတိုက်ပွဲအရင်စစ်ကောင်စီတပ်ဖွဲ့ပဲမှ၃ဦးသေဆုံးခဲ့ကြောင်း gainjo ဘက်ကထုတ်ပြန်ထားပါရယ်အဲ့ဒီနေ့မနေ့7နိုင်ခန့်မှာစစ်ကောင်စီခလာရ60တပ်စခန်းကကြောက်ကြီးမြုပ်နယ်မြစ်တာရက်ကွတ်မှာ drone နဲ့ဗုံးသေးပစ်ချခဲ့ရာအမျိုးသမီးတအုပ်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်း gainjo ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ် မြောင်လေးပင်ခရယီဟာခရင်အမျိုးသားအစီအယုံဂဲန်စုတတ်မဟာတုံထိန်းချုပ်သုံးမှုနည်းမီဖြစ်ပေဂဲန်စုနဲ့စစ်ကောင်စီတတ်တ ौज ာစစ်စည်းရေးတင်းမာနေတာဖြစ်ပါတယ်လက်ရှိမှာကြောက်ကြီးမြို့နယ်အရင်စစ်ကောင်စီဘက်ကအင်အားတူးချက်နေမှုတွေရှိနေကြောင်းလည်းကြောက်ကြီးဒေသခံတို့ကဒီကနေ့ဇွန်လ29ရက်နေ့မနေ့ပိုင်းမှာမစ္စည်းမောက်ပြောပါတယ် ပီတူလိုထူတွေအပေါ်တိုက်ခိုက်နေတဲ့စစ်ကောင်စီတပ်ရဲ့လေယက်တွေကိုရှက်တမ်းဖို့နဲ့လူမှုဘဝလိုအပ်ချက်တွေကိုဖိစီးပစ်ချဖို့ဒေတာအသေးသေးကခရင်လိုထူတွေကိုကြောက်ကြီးမြုပ်နေတဲ့ခရင်လူငယ်အစီအယုံကတိုက်သွန်းထားပါတယ်ခင်ဗျာနိုင်ငံတကာဘက်မှာတော့ဖိလစ်ပိုင်သမ္မတရာထူးကိုလူတာတီထံမှမာကွတ်စ်ဂျူနီယာလွှဲပြောင်းရယူတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာ ဘွန်ဘွန်စောချစ်ရှာဘာဆီနီတောဘွန်ဘွန်အနာရှင်ဖာဂင်ရဲ့နာမည်ဆိုးနဲ့တမိုင်းဆိုးဂျာကနေဖိလစ်ပိုင်နိုင်ငံသားတွေထံမှထောက်ခံမှုကိုရယူနိုင်ခဲ့တဲ့တားဖြစ်သူဖာဒီနဲမာကော့စ်ဂျူနီယာဟာမိသားစုရဲ့အမှတ်တရစိတ်ကိုပြန်လည်ထူထောင်ဖို့ဆင်စုနဲ့များစွာကြိုးပမ်းမှုရဲ့အဆုံးသက်ကိုရရှိနေပြီဖြစ်ပါတယ်ဘွန်ဘွန်ဆိုတဲ့နာမည်ပြောင်နဲ့လူသိများတဲ့မာကော့စ်ဂျူနီယာဟာပြီးခဲ့တဲ့လရွေးကောက်ပွဲများမှာအပြတ်အသတ်အနိုင်ရပြီးနောက်လာမယ့်ဂျာတာရီနေမှာ Rodrigo Duda Dezi ကနေရာဒူးနေရာကိုဆက်ခံရယူတော့မှာဖြစ်ပါတယ်၎င်းရဲ့အနိုင်ရမှုအတွက်မိသားစုရဲ့အစ်စ်ကိုမညာမတာရှော်ဖို့ကတိုင်းပြည်ရဲ့ကြီးမားတဲ့နေရာများကိုထိန်းချုပ်ထားတဲ့ပြိုင်ဘက်မိသားစုများနဲ့မာမိတ်ဖွဲ့ခြင်းမှုကိုအတုံးချခဲ့ပါတယ်အာနာရှင်ဖခင်ကိုဖျောက်ချပြီးမိသားစုကိုအမေရိကန်သို့ပြည်နှင်ပေးခဲ့ပြီတဲ့နောက်36နှစ်တာကာလအတွင်းမာကိုစာ၎င်းရဲ့နိုင်ငံရေးကံကြမ္မာကိုပြန်လည်တည်ဆောက်ခဲ့ပါတယ်သူရဲ့ပော့ပေါ်တန်တန်နဲ့ပြင်းထန်တဲ့အကြံအကြောင်း ခရံဖြစ်သူကဆိုရင်လေဗိမဲ့မာကို့စ်ဂျူနီယာဟာအသက်64နှစ်အရွယ်မှာသူ့အတွက်အဆုံးအစွန်ဆုံးယာတူးကိုရာယူနိုင်ခဲ့ပါတယ်။2016ခုနှစ်ရွေးကောက်ပွဲမှာလီနီရိုဘရီဒိုအားဒုတိယယာတူးနေရာရှင်ပြိုင်မှုမှာကတ်ပြီးရှုံးနေခဲ့ရခြင်းအတွေ့မေလ9ရက်နေ့တတိယရွေးကောက်ပွဲမှာ၎င်းတို့ရဲ့မကြည်ပွဲကိုပြတ်သားစွာအနိုင်ယူနိုင်ခဲ့ပါတယ်။ နိုင်ငံကိုစီးလုံးညញုပ်စီဖို့ဂရီးပြူထားတဲ့မာကို့စ်ဂျူနီယာဟာအလုတ်ကန်အခွင့်အလမ်းများဖြင့်တင်ဖို့နဲ့ဝင်ဝင်နှဲပါတဲ့နိုင်ငံရှိအုံစည်းတို့များမြင့်တက်မှုကိုကာင်တွယ်ဖြေရှင်းဖို့ကြတိများပေးခဲ့ပါဗာဒ်မာကို့စ်ဟာမဲဘုံကနေပေးအပ်တဲ့အောင်မြင်မှုအပေါ်ထောင်လွှားမှုမရှိချောင်းတဲ့အမြဲပြီးပြည့်စုံအောင်စူးစမ်းသွားမဲ့အချိန်ပြီးခဲ့တဲ့လကပြောကြားခဲ့ပါတသမတာကောင်းတစ်ယောက်တက်လာရင်တိုင်းပြည်ကောင်းမှာဖြစ်တဲ့အတွက်အကောင်းဆုံးလှုပ်ချင်ပါတယ်လို့ကွန်ဂရက်ကတည်ယဝင်အတ္တိပြုပြီးတဲ့နောက်မှာ တဲ့င်းတော့တွေကိုကြောကြာခဲ့ပါတယ်။မီစင်မာရဲ့ဂျွလ29ရက်နေ့ည6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မြန်မာပြည်သူတွေကိုစိတ်နှဖျားစံပါချမ်းသာကြပါစေခင်ဗျာ။